ပေးသမ ्या လုံးပဲမြင်လာပါခင်ဗျာမြင်လာပါဟုတ်ကဲ့ကျွန်တော်တို့တကိုင်းဖြူဖြူတဲ့ကြာသာရင်းနေပန်းနေပေးသမ ्या လုံးကျိုးစားပါတယ်ဒီနေ့မှာတော့ကျွန်တော်တို့ကကြာသာပြင်းနေဆိုလို့ရှိရင်ကျွန်တော်တို့ရဲ့တကိုင်းဖြူရရမှာမမကြီးရေညီမလေးတွေကြိုက်တတ်မဲ့အကြောင်းအရာမျိုးလေးကြီးစိတ်ဝင်စားမဲ့အကြောင်းအရာမျိုးလေးတော့မြားတော့ပြွေးလေးရှိရဲဒါပေမဲ့ဒီအကြောင်းအရာပဲကျွန်တော်တို့မြို့သားတွေလည်းစိတ်ဝင်စားဖြစ်စေပါပါဘာဖြစ်ဆိုသိထားလေးကောင်းလေးပဲအဲ့တော့အရင်ဆုံးကျွန်တော်ကဒီနေ့ဟောလေရုံးမတီဒီကမြားတော့အဖြစ်ကျွန်တော်တို့မျိုးသားရေးစားကြရအောင်နော်ကြိုက်တယ်စားလို့ကောင်းတယ်တို့စားလို့လည်းကောင်းတယ်ကျွန်တော်စားလို့လည်းကောင်းတယ်အရေးပြပြတယ်ထွက်လို့အတိကအဲ့ဒါကောင်းတယ်ကြိုက်အဲ့ဒါကောင်းတာအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့တော့အမျိုးသားရေးအတွက်တည်းမဟုတ်ဘဲနဲ့သူ့ရဲ့တခြားဘက်စုံကောင်းမွန်တဲ့အချက်တွေကိုကျွန်တော်ဝေမျှနေတာပါအဲ့တော့အသားရေးအတွက်လည်းကောင်းတယ်တခြားထားတခြားသောအရာအတွက်လည်းကောင်းတယ်ဆိုတော့ဒါကျွန်တော်တို့သခိုင်းဖြူကမမကြီးညီမကြီးအတွက်လည်းအသုံးဝင်တယ်ဟုတ်ရုံးရည်တရားတဲ့အစိမ်းအောင်ဟင်းသီးဟိမတမျိုးဖြစ်ပါတယ်တဲ့အတိလားလားသိဘူးဘုရားသိတော့လိုက်မလာအောင်ဗီတာမင်တထုတဲ့နဲ့အမြင်တက်မြင်မားစွာပါဝင်နေတဲ့ကျန်းမာရေးအကျိုးကျေးဇူးများစွာရှိတယ်တဲ့သူကသဘင်နဲ့အသားရည်ထိန်းသိမ်းမှုတွေကောင်းမွန်နေတဲ့အဲဒါကြောင့်နေ့စဉ်အစားအစာများမှာရုံးရည်တီကိုပုံမှန်ထည့်သွင်းအစားသုံးသင့်နေတဲ့ဒါပဲကျွန်တော်တငယ်ချင်းတွေစုံတဲ့အချိန်ပြောတာတော့အကောင်းဆုံးပဲနှစ်ယောက်တည်းရှိတဲ့အချိန်အကြတော့သိပြီးတော့ဟိုကျန်းမာရေးဘူးသူကမရပါလဲပူတယ်လေဒါမဲ့ခုကြည့်နေတဲ့သခန်းစရာရတော့ဒီအချက်နေပတ်သက်ပြီးတော့သိသွားတော့ပါပဲဒါဆိုရင်ပထမဆုံးချက်ကသူကစီဂျိုယောဂအကောက်ွယ်ပေးပါတယ်တဲ့ကျုံးပတီဒီမှာတဲ့အမြင်တတ်နေတဲ့ဆော့ဆော့ကိုစွန်ညီပြောတဲ့ပစ်ချွဲတဲ့အစီတွေပါဝင်တာကြောင့်နဲ့ဥထဲမှာရှိတဲ့တကြားဓာတ်ဆုပ်ယူမှုထိန်းသိမ်းပေးပြီးတော့သူ့ထဲမှာရှိတဲ့တကြားအဆင့်ကိုထိန်းချုပ်ပေးထားပါတယ်တဲ့အဲဒါကြောင့်စီဂျိုယောဂဖြစ်ပွားနိုင်မှုကိုရှော့ချပေးတယ်တဲ့ဟုတ်ကဲ့သဖြင့်ကျမ်းမာရေးအတွက်အထောက်အကူဖြစ်ပါတယ်တဲ့ဘလို့ဖြစ်လဲဆိုတော့ကျုံးပတီဒီအချို့တဲ့ရင်နွေးမှာပြုတ်ပြီးတော့ပစ်ချွဲတဲ့အစီတွေကိုသဖြင့်မှာတုံ့နှိမ်ပေးရင်တဲ့သဖြင့်ချုံးဝေးစေပါတယ်တဲ့ဥယျပြောင်ရေတက်ဖြည့်တင်းပေးပြီးတော့ဥယျပြား၆သွေးချင်းရားရံချင်းကင်းပြီးတော့ဗောက်တီကိုလည်းပျောက်စေပါတယ်တဲ့ပုံမှန်လေးအရေးကြီးဟုတ်ပုံမှန်ဆိုလို့ရှိရင်တော့ရုံးမလေးကြီးဆိုတာကကြတော့ဇော်တက်တို့ကသူ့ကကင်းမီစားနေကြမဟုတ်ကင်းမစားဖြစ်တာလေရင်းနှီးစိန်ပြီးစားရင်းနှီးစိန်စားအိမ်မှာတော့မင်းတို့လည်းအဲ့လိုမျိုးတို့စားလို့ရှိရင်တော့ရင်းနှီးစိန်မျိုးတို့စားဒါပေမဲ့တမျိုးပဲစားတာအပြင်ကဟာလေဟိုစူးလိုမျိုးဟာနေသူအမွှေးရရှိရနေအဲ့ဒါကြီးစူးရှရှနေပြီးွားရငပိနေတို့စားရင်ကောင်းတယ်တင်မပိလည်းမကြိုက်ဘူးအဲ့ဒါကြောင့်ကျွန်တော်ကတော့မစားဖြစ်ဘူးဒါပေမဲ့ကျွန်တော်ကတော့ကျမိုင်နဲ့ညင်ညွတ်တဲ့အသီးနဲ့ဆိုမစားဖြစ်တာများဘူးကျမိုင်နဲ့ညင်ညွတ်လေမစားလေပဲကျမိုင်နဲ့မညင်ညွတ်လေစားလေပဲဟုတ်တယ်အဲ့လိုဖြစ်တော့အဲလွဲနေတာပါနော်တကယ်ဆိုအသားကြီးခန်းချောက်တာပါအဲ့ဒါမျိုးအများကြီးပါတတ်ပါတယ်ဂျုံမီဒီကကယ်လိုရီတက်နေပြီးတော့အဟာရပြည့်ဝတဲ့ဟင်းသီးဟင်းရွက်ဖြစ်ပါတယ်တဲ့ကယ်လိုရီအ ਨੇ ဆုံးဟင်းသီးဟင်းရွက်ဖြစ်တာကြောင့်ကိုယ်လေးချင်းကြားလို့သူများအတွက်အသင့်ကျော်ဆုံးပဲဖြစ်ပါတယ်တဲ့ဘာသာအဲ့ဒါပဲထိုင်စားနေပါတယ်ကယ်လိုရီနေရတဲ့ရှုံးမတီဒီပုံမှန်စားသုံးခြင်းအဝါလွန်ခြင်းကိုတားဆီးနိုင်ပါတယ်တဲ့ဆော့ဆော့ပြောသလိုဝမ်းလည်းမချုပ်ဝမ်းလည်းပုံမှန်သွားနေတာနောက်တစ်ခုကကိုလက်စထရောလျှော့ချပေးတယ်ရှုံးမတီဒီမှာကိုလက်စထရောမပိုင်အောင်နေမကောက်သူကအစာချေစနစ်မှာရှိတယ်ကိုလက်စထရောအဆင့်ကိုလျှော့ချပေးတယ်တဲ့မကောင်းတဲ့ကိုလက်စထရောပေါ့ကိုလက်စထရောဆုပ်ယူမှုကိုကာကွယ်ပေးပြီးတော့အစီပိတ်ယောဂနဲ့နှလုံးယောဂဖြစ်ပွားခြင်းကိုတားဆီးပေးပါတယ်တဲ့သူရတဲ့ယောဂကိုလည်းကာကွယ်ပေးသေးပါတယ်တဲ့ဘာကြောင့်လဲဆိုတော့ရုံးတီတီကတန်တက်မြင်ပါတယ်အဲ့ဒါကြောင့်ခန္ဓာကိုယ်ထဲမှာရှိတဲ့အသွေးနှီးဥဆဲတွေထုတ်လွှတ်မှုကိုတိုးတက်စေတယ်အဲ့ဒါကြောင့်သွေးအားနဲ့ယောဂကိုကာကွယ်ပေးပါတယ်ဗျဟုတ်ကဲ့နောက်တစ်ချက်ကကြတော့အခုဒီရဲ့ဘက်မှာဖြစ်နေတဲ့အေးအမိချောင်းဆိုးခြင်းတွေကိုလည်းတားဆီးပေးပါတယ်တဲ့ရုံးမတီဒီမှာပါဝင်တဲ့ဗီတာမင် C ကယောဂပိုးခုခံနိုင်စွာတိုးတက်စေပြီးတော့ကုသယောဂများအေးအမိခြင်းချောင်းဆိုးခြင်းများကိုလည်းတားဆီးပေးပါတယ်တဲ့နောက်တစ်ခုကပန်းနာခြင်းကျက်ယောဂကိုလျှော့ချပေးတယ်ရုံးမတီဒီပုံမှန်စားသုံးခြင်းကပန်းနာယောဂကိုတတ်တာစေပြီးတော့ယောဂဖြစ်ပွားနှုန်းလျှော့ချပေးပါတယ်တဲ့အရိုးတွေကိုလည်းတန်ပါစေသေးတယ်သူကဘာကြောင့်လဲဆိုတော့ folic acid မြင်မားစွာပါဝင်တဲ့အတွက်ကြောင့်အရိုးများကိုတန်ပါပြီးတော့အရိုးကျန်းမာရေးအတွက်ကောင်းမွန်စေပါတယ်တဲ့အရိုးသိသိစားကိုမြင့်တင်ပေးပြီးတော့အရိုးကျွတ်ဆက်ယောဂအဲ့ဆရှိရဲ့အခြေအနေတွေကိုကာကွယ်ပေးပါတယ်တဲ့နောက်ချက်ကကြောင့်ကျွန်တော်အမြင်အာရုံကောင်းမွန်စေပါတယ်မျက်လုံးကြည့်တာတော့မဟုတ်ပါဘူးအမြင်အာရုံကောင်းမွန်စေတာပါရုံးရည်ဒီတော့စုံတယ်ရုံးရည်ဒီမှာကျွန်တော်တို့ filter chlorine ပြီးတော့ looting စတဲ့ဓာတ်တွေပါဝင်နေတဲ့အဲ့ဒါအမြင်အာရုံတွေကိုကောင်းမွန်စေပြီးတော့မျက်လုံးရည်တင်ယောဂအဆရှိရဲ့တက်တနာတွေကိုကာကွယ်ပေးပါတယ်တဲ့ကင်ဆာယောဂကိုလည်းကာကွယ်ပေးတယ်ပြီးတော့ကိုဝင်ဆောင်ရံအတွက်လည်းကောင်းမွန်စေပါတယ်တဲ့။ဒါကြောင့်လည်းဆိုတော့ဆောစပြောတဲ့ folic acid ကပဲဒရီသားရဲ့အာယုံကြောအဖွဲ့အစည်းချုပ်ရင်းချက်များကိုလျှော့ချပေးလို့ကိုဝင်ဆောင်နေချိန်မှာစားသုံးသင့်တဲ့အစားအစာဖြစ်ပါတယ်တဲ့။ဒါကြောင့်များသောအားဖြင့်ကျွန်တော်တို့သိထားကရုံးပြီးသီးစားရင်အရိုးစိတ်ကောင်းတယ်ပေါ့နော်။ဟုတ်ကဲ့ဟိုဒူးလေးပါကောင်းတယ်ဆိုတော့ပြောတာပဲ။ဒူးကောင်းတယ်လို့ပြောတယ်။အဲဒါကြောင့်ဒီဒူးမိုင်းအတွက်လည်းစားတော့လို့ဆိုဒူးဝမ်းမှာလည်းဆောစလိုမျိုး sanitary fluid ဆိုတာရှိရလေ။သူဟိုအရိုးတစ်ခုနဲ့တစ်ခုထိတ်ဆက်တာအားမှာဒီတိုင်းဆိုလို့ချင်းပုံးမှာဆိုစီလိုမျိုးပေါ့နော်။စီလိုမျိုးကြီးချွဲပြပြရေပေါ့နော်။ချောစီပေါ့အဲ့လိုမျိုးရှိတယ်ဆိုတော့အခုဆိုရင်ဒါကျွန်တော်တို့အသားရည်လည်းကောင်းမွန်စေတယ်၊ဆံငေသာအတွက်လည်းကောင်းမွန်စေတယ်၊ကိုယ်ဝန်ဆောင်တွေအတွက်လည်းအသုံးဝင်တယ်ဆိုတော့ဒီနေ့ကျွန်တော်ကရုံးရည်ဒီကအမျိုးသားအတွက်လည်းမဟုတ်ဘဲနဲ့ကျွန်တော်အားလုံးလူကြီးလူငယ်မရွေးစားသုံးမယ်ဆိုရင်ကျန်းမာရေးနဲ့ညီညွတ်ရေးလှပတွေ့လျဖြေပါလေလို့ဒီရုံးမတီဒီနဲ့စိုက်ထားအောင်ရားလာတော့မှညှိုးနေလို့ကျွန်တော်အိမ်မှာရုံးမတီဒီလက်လီလက်ကဖြန့်ချီရောင်းဝယ်တော့မှာပါဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့လူတိုင်းမှာတော့အကြောက်တရားဆိုတာရှိရပဲရှိရပါဘူးဒီနေ့ကျတော့ဟိုအိမ်မြောင်လေးရေကြောက်တတ်တယ်လို့
အိမ်မြောင်လေးအဲမွေးတွေကြောက်တတ်တယ်လို့အမြင့်တွေကြောက်တတ်တယ်လို့အဲ့လိုမျိုးရှိတတ်ကြလေဒါဘယ်သူမှမပြောပါကိုကိုပြောပါဒါပေမဲ့အဲ့လိုမှဆိုလို့ရှိရင်လေကိုကနည်းနည်းကြောက်တတ်တာလားတကယ်အနေရရှိလို့ကြောက်တာလားအဲ့လိုမျိုးဒါမှမဟုတ်အနေရတော့တိတ်မရှိပဲနဲ့ကြည့်ုံနဲ့အနေသေးသေးလေးအနေသေးသေးလေးအကြီးအထင်ကြီးကြောက်တာဒါမျိုးတော့ကွာသေးရဲ့အဲ့တော့ကိုကလက်တွေ့မကြပဲနဲ့ဒီဟာကိုကြောက်တယ်ဆိုပြီးတော့တချင်လုံးကြောက်နေတဲ့ဟာမျိုးကြတော့အလွယ်ခေါ်မယ်ဆိုဖိုဘီးယားလို့ခေါ်ပါတယ်ဒါကြောက်တတ်တယ်ယောဂါဘောနော်ပုံမှန်တော့မိန်ကလေးလည်းအများစုဖြစ်တတ်တယ်ဆိုပေမဲ့ယောက်ျားလေးမှလည်းရှိတတ်ပါတယ်တချို့ရှိတယ်ဆိုတော့ထပ်ကပါကြောက်မယ်ကြောက်တာများတယ်များလဲဆိုတော့ထူးထူးဆန်းဆန်းနဲ့မှဆိုရင်တော့အဲ့လိုမျိုးအရင်တော့ဆိုရင်လူကိုကြောက်တာဘောနော်ပြီးတော့နိုင်ငံသားကိုလည်းကြောက်အဲ့ဒီကလူကိုကြောက်တယ်ဆိုမှနိုင်ငံသားလည်းပါသွားတယ်ပြီးတော့ကင်မရာကြောက်မယ်ပြီးတော့ပင်းကူကြောက်မယ်ပြီးတော့အမြင့်ကိုနည်းနည်းကြောက်တယ်အမြင့်တော့မကြောက်ဘူးလင်းရင်နေပါသေးမကြောက်ဘူးဒါပေမဲ့အမြင့်ကိုတစ်ခါတည်းကြောက်တယ်ပြီးတော့ဘာကြောက်သေးလဲအဲကြောက်တယ်ကောင်ပင်းကူရှိမယ်ပင်းကူရှိပိုးဟတ်ကြောက်တယ်ပြန်ပြီးဆွဲခံမှပါကြောက်အဲ့လောက်ကြီးမကြောက်ဘူးအဲ့လောက်ပဲလူချင်တာလို့အဖန်ချောက်လို့လူချင်အဲ့လိုမျိုးပါဒီမှာဆိုရင် तू ပြောရတယ်အမြင့်ကိုတချို့အချိန်မှာကြောက်တယ်တချို့အချိန်မှာမကြောက်ဘူးဆိုတော့ဒါကကိုယ့်ဟာနဲ့ကိုဟို logic ရှိရပါတော့ तू ကဒါအနေရှိနေလားမရှိနေလားဆိုတာချိန်စပြီးအနေရှိနေတဲ့ဟာမျိုးမှာကြောက်တာပင့်ကိုကြောက်တယ်ဆိုတော့အကြပင့်ကိုမြင်နိုင်ရင်ကြောက်တာဒါမှမဟုတ်စဉ်းစားတဲ့အောင်လည်းကြောက်တာစဉ်းစားတိုင်းကိုကြောက်တာပင့်ကိုလည်းအများကြီးတက်လာရဆိုတော့ခံစားချက်ကြီးကဘယ်လိုမှခံစားလို့မရဘူးပြီးတော့ပိုဟတ်အိမ်နဲ့ဝင်သွားရဆိုတော့ခံစားချက်ခံစားလို့မရနှံကောင်လာကတ်နေဆိုခံစားချက်ခံစားလို့မရပြောမှပဲတောက်တဲ့သတိရပါရဲ့ကျွန်တော်အဲ့လိုမျိုးလာကတ်နေတာဝင်တော့ဘတ်စဝင်သွားတယ်အဲ့လိုစဉ်းစားလိုက်တယ်အာဆိုထားအော်လာပြီးကြောက်တာလားအသေးချာအဲ့လိုမျိုးတွေဖြစ်သွားရုံပဲလားအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးကွာသေးတယ်ကွာသေးတယ်တကယ်တမ်းကျတော့အကြောက်တရားဆိုလူတိုင်းမှာရှိတယ်ဒါပေမဲ့တချို့လူမှာဆိုရင်စောစောပြောတဲ့တဘာဝမကြတဲ့အကြောက်တရားဆိုတာလည်းရှိတတ်သေးတယ်အဲ့လောက်ထိကိုဖိုဘီးယားမဟုတ်သေးဘူးအဲပြောရမယ်ဆိုလို့ရှိရင်စောစောကြွက်ကိုကြောက်တာရောပင့်ကိုကြောက်တာရောကျွန်တော်ဆိုမွေးကိုကြောက်တာရောတောက်တဲ့ကြောက်တာရောဒါမျိုးကတော့ဘယ်လိုဖြစ်အိတ်ကောင်တကယ်လက်ကဲ့နော်ကြောက်မှာပဲလေအဲ့လိုမျိုးကြောက်တတ်တဲ့အဲတချို့ကျတော့လည်းဒီနိုင်ငံသားမှာဆိုသွားဆရာဝင်ကြောက်တာဘာလို့ဆိုမေးစေးပြီးတာထုံစေးပြီးတာအဲ့စက်ကြီးတွေအကြီးကြီးလေခေါင်းအဲ့လိုထိန်းတာဆိုဒီ final destination ရတာဖြစ်မှာကြောက်တယ်ဒါပေမဲ့အဲ့လိုကြောက်တာတွေကအများစုကတော့မကြောက်တတ်ဘူးကြောက်တတ်ကြတယ်ဒါပေမဲ့ minor ပဲဟိုတကယ်ကြီးထီတော့မှအကောင်ကြီးမြင်မှာအာအဲ့လိုမျိုးကြောက်တယ်ဒီတိုင်းကစဉ်းစားနေအဲ့လိုဖြစ်သွားပါဘောနော်ကြောက်တယ်ဟမ်ဒါပေမဲ့တကယ်လည်းတချို့ဖိုဘီးယားနဲ့ကြောက်တဲ့လူကကြတော့အဲ့လောက်နဲ့အော်ဟစ်ပြီးတော့လုံးဝနေလို့မရတော့တက်မတက်ချက်မတက်ဖြစ်သွားတဲ့ဟာမျိုးတွေအဲ့လိုမျိုးတွေလည်းရှိနိုင်တယ်အဲကိုကဒီလိုမျိုးတဘာဝမကြတဲ့အရာတစ်ခုကိုကြောက်တာအောင်မအားရပါရကိုယ့်ရဲ့နေတူကအလုပ်တွေပြက်လာအောင်ကြောက်တယ်တကယ်အလုပ်တွေကိုစဉ်းစားလို့မရအောင်ကြောက်တယ်ပုံမှန်လူတယောက်လိုနေထိုင်သွားလာစဉ်းစားလို့မရအောင်ကြောက်တယ်ဆိုလို့ရှိရင်ဒါဖိုဘီးယားအဆင့်ဖြစ်နေပါပြီရဲ့ဒါပေမဲ့ဒီလိုဖိုဘီးယားဖြစ်တယ်လို့ပြောလိုက်လို့ကျန်းမာရေးမှာဟိုထိခိုက်မှုရှိရယ်စိတ်ကျန်းမာရေးချွေးရမှုရှိရယ်လို့ပြောတာမဟုတ်ဘူးဖိုဘီးယားရဲ့အဓိကတော့ချက်ကကိုယ်မှာဒါမျိုးဟိုတဘာဝထက်လွန်ကြောက်တတ်တဲ့ယောဂရှိပြီဆိုတာကိုသိလိုက်ပြီဆိုရင်ဒါကိုဘယ်လိုကုရမလဲဆိုရင်ဒီလက်နေရှိတယ်ကိုကိုကလည်းပြန်ပြီး manage လုပ်လို့ရတယ်အဲ့တော့ကိုကိုဒီလိုမျိုးကြောက်တတ်နေပြီတဘာဝထက်လွန်ပြီးတော့ကြောက်တတ်နေပြီဆိုတာသိနေပြီဆိုလို့ရှိရင်ဒါပထမအဆင့်အောင်မြင်ခြင်းဖြစ်ပါတယ်အဲ့တော့ဆိုတာပြောလို့မရ phobia ဆိုတာကကြတော့နေရာတိုင်းမှာလည်းရှိတယ်အလွယ်ပြောရမယ်ဆိုလို့ရှိရင်တကယ်အနေနဲ့မရှိကြဒါပေမဲ့အနေနဲ့နည်းနည်းလေးပဲရှိတာကိုအများကြီးရှိတယ်လို့ထင်ပြီးတော့ဟိုကိုကနဲ့ကိုအစတွေချိန်ပြီးတော့ခံစားမိရဲ့ယောဂကို phobia လို့ခေါ်ပါတယ်အဲ့တော့ phobia မှာဆိုလို့ရှိရင်အမျိုးဆုံးရှိရဲအမြင့်ကြောက်တယ်အခန်းကျက်တာကြောက်တယ်လူတိုင်းဝင်သွားတာကြောက်တယ်ပြီးတော့ highway မှာကားမားမှာကြောက်တယ်ပြီးတော့ရှင်ရေကြောက်တယ်ပြီးတော့ပြန်နေတဲ့ insect တွေချင်းလို့ရင်လို့စားစားကြောက်တာရှိရဲအဲ့လိုမျိုးပြန်နေတဲ့ကောင်တွေကြောက်တယ်ပြန်နေတဲ့ကောင်တွေကြောက်တယ်ချင်းကောင်ကြီးကြီးလာကြောက်တယ်ချင်းကြီးကြီးလာလည်းကြောက်တယ်အဲ့လိုလားအဲ့ပြန်တဲ့ကောင်ကိုကြောက်တယ်အဲ့ပြီးတော့အက်ကြောက်တယ်ဒီမွေကြောက်တယ်အဲ့လိုမျိုးတွေရရှိတယ်ဒါပေမဲ့ဟိုပြောမယ်ဆိုလို့ရှင်ရှိသမျှဖြစ်စီအကုန်လုံးကြောက်တာဖြစ်နေတယ်တချို့ဆိုတစ်သားကြောက်တာစပင်ကြောက်တာအဲ့လိုမျိုးရာစားရှိရဲကျွန်တော်တကယ်ကြက်မွေးကြောက်တာရှိရဲကြက်မွေးချာကြက်မွေးကြောက်တာရားကရားမှရားမှအဲ့ကြက်မွေးတမွေးနဲ့သူ့ကိုလိုက်တွေ့တော့ပတ်ပြေပြေနောက်ဆုံးသူကဒေါသရဲ့အရန်ထွက်လာလို့မျက်နှာကြီးညိမ့်ကြီးကြာရောဝုန်းတိုင်းတောင်းချမ်းကွာအဲ့လိုအဲ့လိုတိကြအဲ့လိုမျိုးဖိုဘီးယားစားရှိရဲဒါပေမဲ့ညာသားဖြစ်ကတော့ဒီလိုမျိုးဖိုဘီးယားယောဂတွေအကုန်လုံးကခလေးဘွားမှာစာယူဖြစ်ခဲ့တယ်ခလေးဘွားမှာကြောက်တာတော့ပုံမှန်ပဲဘာဖြစ်ဆိုတော့ကျုပ်ကလေးဆိုလို့ရှိရင်ညာဘက်ကမိမမကြောက်လို့မိလေးဖွင့်ပေးပါဆိုကြောက်တယ်မျိုးရှိရဲဒီပိုးကလေးအိမ်မြောင်လေးကြက်တာရှိရဲဘာလို့ဆိုတော့သူတို့ကိုလုံးနဲ့ရှင်လာလို့ရှိရင်တိတ်ပြီးတော့မသေးသေးဘူးလေအသက်ကြီးလာလို့ရှိရင်အိဟာလေးကတဖြည်းဖြည်းနဲ့ပျောက်သွားတတ်တာမျိုးရှိရဲမပျောက်သွားဘူးဆိုရင်တော့မှစသလိုမျိုးမြင်မကြောက်တာထိမကြောက်တာမျိုးရှိရဲစဉ်းစားအောင်လည်းကတော့စသလိုပတ်ပြေးလာအောင်ဒေါသထွက်လာအောင်ကြောက်တာမျိုးမအဲ့တော့ကလေးဘွားမှာတော့ဒီလိုမျိုးဖိုဘီးယားဆိုတာကတော့ပုံမှန်ပဲဖြစ်တယ်။အဲပြီးတော့တဖြည်းဖြည်းကြီးလာတဲ့မျှကြောက်လာတတ်တယ်။အဲ့တော့ကိုယ့်ရဲ့ဖိုဘီးယားကဘယ်ချိန်မှာဖိုဘီးယားဖြစ်လာလဲဆိုလို့ရှိရင်ဒီအမြင့်တက်အောင်ကြောက်လို့ဟိုအလုပ်တွေညင်းလိုက်တာတော့ခီးဒီလင်းပြန်းမှာကြောက်လို့အဲ့ဒါကိုကားနဲ့ပဲရအောင်သွားတာ။အဲ့လောက်အထိတဘာဝကနေသွေဖြီးပြီးတော့ကိုယ့်ဟာနဲ့ကိုဟိုပို့ပြီးတော့လုပ်ငန်းမတွင်ကျဲမဲ့ဟာတွေရွေးချယ်ပြီးဆိုလို့ရှိရင်ဒါဖိုဘီးယားဖြစ်သွားနိုင်ပါပြီ။အဲ့တော့တဘာဝပုံမှန်နဲ့ဖိုဘီးယားနဲ့ဘာတွေကွာလဲဆိုတာလည်းပြောပြချင်ပါသေးရဲ့။အဲ့တော့ပုံမှန်ဒီဘဝမှာဆိုလို့ရှိရင်နည်းနည်းလေးကြောက်တာတော့အသုံးဝင်တယ်။အလုပ်မပြီးမှကြောက်လို့အမစုခမ်းမှကြောက်လို့ဆိုလို့ရှိရင်ပို့ပြီးတော့အလုပ်မြန်မြန်လုပ်ဖြစ်တယ်။ပို့ပြီးတော့ effective ဖြစ်အောင်လုပ်ဖြစ်တယ်။အဲအဲ့လိုမှမဟုတ်ပဲနဲ့အလကားနဲ့ဟိုကလည်းဘာမှမပြောသေးဘူး။ပေးတဲ့ deadline ကလည်းအဝေးလို့တည်း။ဟဲ့ဒုက္ခပဲနောက်တစ်ပတ်ဆိုလို့ရှိရင်ပေးရအောင်မယ်။ဟိုအခုတည်းကဘာမှမပေးသေးဆိုအဲ့လိုမျိုးပူတာကြောက်တာကြတော့ဒါ phobia ဖြစ်သွားပြီပေါ့နော်။အဲ့တော့
ပုံမှန်ဘဝမှာဆိုလို့ရှိရင်အကြောက်တရားကနည်းနည်းလေးလိုတယ်ဒါပေမဲ့အများကြီးဖြစ်လာပြီဆိုလို့ရှိရင်ကိုယ့်အတွက်ကိုမလိုအပ်တဲ့အနှောက်အယှက်တွေဖြစ်လာနိုင်တယ်နောက်တစ်ခုကကျတော့ခလေးတွေမှာဖြစ်တတ်တဲ့ဒီ phobia ပုံစံမျိုးပေါ့နော်ဒါပေမဲ့တကယ်တော့ phobia မျိုးကြောက်လန့်ခြင်းအဲ့တော့ဘလောက်တိုင်းတာတိဆိုလို့ရှိရင်ပုံမှန်ပဲဖြစ်နေတော့လဲဘလောက်တိုင်းတာဆိုလို့ရှိရင်ဒါ phobia အနေနဲ့သတိထားသင့်ပြီလဲပေါ့စစပြောသမျိုးညာဘက်မိမမှာကြောက်လို့အာညာမီလေးထွန်းပေးတာတော့ဘာလို့အဲ့လိုမျိုးအိတ်တာတော့ပုံမှန်ပဲဖြစ်တော့မယ်ခလေးတွေလူကြောက်တာပုံမှန်ပဲယင်းဒီဝါရှင်ခိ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 နဲ့ခလေးတွေကအရန်ဆော့တတ်ကြတယ်ပြီးဝါရှင်တခုဆိုလို့ရှိရင်စိတ်ပူပန်တာပြီးဝါရှင်သူတို့ကြောက်မှအဆင်ကြမှာပါညာဒါကလည်းပုံမှန်ပဲရှိသေးတယ်အဲ့ပြီးတော့ဟိုညာဘက်အိတ်ပြောတာမအိတ်ပြောတာဒါမျိုးလဲပုံမှန်ပဲရှိသေးတယ်ဒါပေမဲ့စစလိုမျိုးဘယ်အချိန်မှာဖိုးဘီးယားဖြစ်လာလဲဆိုတာသိဖို့အတွက်ကိုကြတော့ normal မှာကလေးအနေနဲ့အဲဘယ်အရွယ်ကနေဘယ်အရွယ်လောက်မှာဗာမျိုးလေးဖြစ်တယ်ဆိုတာသိကြတော့ကောင်းတာပါနော်အဲ့တော့ဒီမှာဆိုလို့ရှိရင်ねကလေးတွေကနှစ်နှစ်ဒီမွေးကင်းစားနေနှစ်နှစ်အတွင်းမှာဆိုလို့ရှိရင်အသက်စုညင်းညင်းကြောက်တက်တယ်လူစိမ်းမျက်နှာမြင်လည်းကြောက်တက်တယ်ဘေးဆိုမို့လို့ကို့အဖေနဲ့မျက်နှာမှောင်ပြီးရဆိုလို့ရှိရင်မိဘနဲ့ဝေးဝါးပြီးကြောက်တက်တယ်ဒီတစားရွယ်ဆိုရင်ဇီးသွားပြီဆိုလို့ရှိရင်မော်လဆောင်ဆိုင်တွေမှာထားခဲ့ပြီဆိုရင်အဲ့လိုထားခဲ့မှာအရန်ကြောက်လားကျွန်တော်ညီမဆိုလို့ရှိရင်နင်းမိတော့ပြစ်သွားပြီဆိုရင်အဲ့လိုပြောမှသူအရန်ကြောက်လားနောက်တစ်ခုကကျတော့ပစ္စည်းကြီးအကြီးကြီးဆိုကြောက်တယ်ဘာလို့လဲဆိုတော့သူတို့ကကျတော့ဟိုလူကောင်တိတိလေးပဲရှိသေးတာအောင်ဒါကကျတော့မွေးကင်းစားတဲ့နှစ်နှစ်အတွင်း၃နှစ်ကနေ၆နှစ်အတွင်းဆိုလို့ရှိရင်တော့တဲ့ဟိုကိုယ်စိတ်နဲ့လိုက်ပြီးတော့တွေးပြီးခံစားရတာလေဥမာဆိုလို့ရှိရင်တစေတရေဆိုဒါဆိုကြောက်တယ်ပြီးတော့ monster ပေါ့နော်ဒီ worry လို့ပြောလာကြောက်နေပြီဘာမှမသိသေးဘူးအဲပြီးသွားပြီဆိုလို့ရှိရင်မှောင်တာလည်းကြောက်တတ်တယ်တယောက်တည်းအိရာမှလည်းကြောက်တတ်တယ်လူနီးတော့ရှိလူနီးလူမဲဆိုအဲ့ဒါပြောတော့မရှိဘူးပေါ့နော်။အပြိုင်ပါဆိုလို့ရှိရင်ဒီအာစုစုညံ့ညံ့တန်နေပေါ့။စောစောလို့အတန်ကြားရင်တော့မကြောက်တော့။အတန်ကျဲတိုင်းလည်းမကြောက်ဘူး။ဒါပေမဲ့ဟိုထူးထူးခြားခြားတန်နေဟိုဟို EV ဖြစ်တဲ့တန်နေပေါ့နော်။အဲ့လိုမျိုးဆိုလို့ရှိရင်ကြောချက်မှုကောင်းကြောချက်မှုကောင်းနေခြင်းဆိုကြောက်ကုတ်လိုက်တဲ့အတန်သူအဲ့လိုဆိုလိုက်ကြောက်တတ်တယ်ပေါ့နော်။ဒါကကြတော့6နှစ်လောက်3နှစ်ကနေ6နှစ်လောက်ကလေးတွေပြီးတော့9နှစ်ကနေ16နှစ်ဆိုတော့ဒါကအဲလူပြပောက်ပြပောက်လောက်ဖြစ်လာပြီ။အဲ့ချိန်မှာဆိုလို့ရှိရင်တော့ပို့ပြီးတော့လက်တွေ့ကြတဲ့ကြောက်လက်မှုတွေကိုသူတို့ကကြောက်တယ်ဆိုတော့အတန်နဲ့လူနီတွေကိုမကြောက်တော့ဒါပေမဲ့ထိခိုက်တဲ့ဟာရမှာကြောက်တယ်နေမကောင်းဖြစ်မှာကြောက်တယ်အတန်ထဲမှာ row တွေကြမှာအစ်နေကြမှာဒါမျိုးတွေကြောက်တက်လာတယ်ပြီးတော့ဒီတေချင်းတရားတို့ဘာလို့လဲသူတို့ကြားဘူးလေဆိုတော့ကြောက်တက်လာပြီးတော့ရှင်ဒီမှုန်တိုင်းတို့တဘာဝဘေးရဲ့နေကြောက်တက်လာပြီပေါ့မြင်လာကြောက်လေပဲမြင်လာကြောက်လေပဲမြင်လာပို့ပြီးတော့လက်တွေ့ဆန်လာဒါပေမဲ့ဒါတွေကြောက်လို့ပေါ့နော်တဘာဘေးရဲ့နေကြောက်လို့ဆိုရင်အိမ်ထဲအိမ်ပြေမထွက်တာတို့ဘာလို့ဆိုလို့ရှင်တော့ phobia ဖြစ်လာပြီအဲ့လိုကြောက်တော့ကြောက်တယ်ဖြစ်လာမှသာပြေးပုံမယ်ဆိုလို့ရှင်တော့ဖြစ်လာမှကြောက်တယ်ဒါကတော့ normal ပဲပေါ့နော်ဒါကကြတော့ဖြစ်တတ်တဲ့phobia ကြောင်းလေးပေါ့လက္ခဏာလေးအဲ့မှာဆိုလို့ရှိရင်အရန်တွေးနေတွေးတာရှိတာအကြတော့တဲ့ဒီပင်ကူကြောက်တာကတော့ဖြစ်လို့ရှိရဲ့လူတိုင်းဒါပေမဲ့ phobia ပဲပေါ့နော်ပြီးတော့အမွေကြောက်တာအမြင့်ကြောက်တာအဲ claustrophobia လို့ခေါ်တဲ့ဒီလုံပိတ်နေတဲ့အခန်းကိုကြောက်တာအဲ့ဒါဆိုရင်ဓလေ့ကားတွေပါစီရအောင်ကြောက်တယ်တချို့ဆိုတချို့ကမှုန်နှမ်းကြောက်တာပြီးတော့ဆေးထိုးတာတော့အတိုကြောက်တာတချို့ကကြောက်လဲလူရှိမှစကားထွက်ပြောမှကြောက်တာဒါမျိုးလည်းရှိတတ်တယ်ပြီးတော့ရှိရင်ပြန်လင်းပြန်တဲ့သွားမှကြောက်တာပြီးတော့ယောဂပုံမလေးတွေကြောက်တာပြီးတော့နေမကောင်းဖြစ်ပြီးတော့ဒိတ်ဆိုးမှကြောက်တာပေါ့နော်အဲ့တော့ဒါတွေအကုန်လုံးက phobia ဖြစ်နိုင်တယ်ဖြစ်ပြီဆိုတာသိနေပြီဆိုတာနဲ့ကိုကိုဖြစ်နေတယ်ဆိုတာလက်ခံလိုက်ပြီဆိုတာနဲ့ဒါပထမဆုံးအောင်မြင်ခြင်းပဲဖြစ်တယ်။အဲပြီးတော့ဆိုရင်ဒါတွေလုံးဝပြောက်သွားကုဖို့အတွက်ကိုစစလို့ therapist တွေနဲ့လည်းဆရာဝန်တွေနဲ့လည်းကုလို့ရတယ်။ပြီးတော့ဆရာဝန်တွေကပေးတဲ့နီးလန်းနဲ့ကိုကိုပြန်ပြီးတော့လေ့လာသုံးသပ်ပြီးတော့တဖြည်းဖြည်းချင်းကိုကြောက်တဲ့အရာကိုနည်းနည်းလေးဟိုဓာတ်ပုံလေးကြည့်လိုက်တာတော့ကြည့်ရအဲ့ဒါကျင့်တာတော့အစင်းစင်းရှိရပါတော့ဒါအဲပြီးသွားပြီဆိုလို့ရှိရင်အဲ့ဒါအပြင်မှာကြည့်လိုက်တာတော့ကြောက်တာတော့တဖြည်းအကြောက်လျော့လာလို့တဲ့ဒီအများကြီးရှိရယ်တာမန်လူတယောက်လိုလည်းနေထိုင်သွားလို့ရတယ်ပြီးတော့ဒါစိတ်ယောဂါတခုလည်းမဟုတ်ဘူးပေါ့နော်အဲ့တော့အခုကတော့ဒီ phobia ကြောင့်လေးနည်းနည်းမိတ်ဆက်ပေးပြီးသွားပြီဆိုတော့ဒီ area ကိုဘယ်လိုမျိုးကုသလို့ရရဲဆိုတော့အဲတခါခွင့်တင်လို့ရှိရင်တော့ပြောပြပါအောင်ပါခင်ဗျအခုတော့ဒကာစီရိုက်ပေးဖို့ရတဲ့ red dress လေးကိုဖွင့်ပြဖို့တော့ပြန်လာခဲ့ပါအောင်ပါ